Shuzo Pyakhen Jiro Chimo Mare, Dinero Nita Chin Shibu, Sura Gonsine, Winga Doma Chipare. Joan Cancelis Sabar Nisequama, Nita Chingu Dino Nanga Takei, Nanya the Chingu Dino Anga Pei, Loki Taru Pei the Gedu, Nga Pei di Moho, Dino Sino Pupan Chen, Suin Tonu Chen, Machisine, Lopura Tuare. Taga Tanshano Winago, Yoji to Miago Pime Chong. ရှင်းပြရင်းနဲ့ပြောရစကားဖြစ်ပါတယ်။ငါညင်တဲ့ချင်းကိုတင်းတော့အာငါပေးဤဆိုတော့ကတန်ရှင်တော်ဝိညာဉ်တော်ကိုပေးခြင်းကိုရွေရတာဖြစ်ပါတယ်။ဒါကြောင့်ယုံကြည်သူများခံရတဲ့တန်ရှင်တော်ဝိညာဉ်တော်ဟာယေရှုရဲ့ညင်တဲ့ချင်းဖြစ်ပါတယ်။လောကီသားများပေးတဲ့ကဲ့သို့ပေးတဲ့မဟုတ်ဆိုတော့ကတော့လောကီသားများအချင်းချင်းပေးတဲ့ညင်တဲ့ချင်းဟာရှင်ကိုစီးစဉ်ဥစ္စာများပျော်ရွှင်မှုနဲ့တည်းပေးမှု
ဖြစ်နိုင်ဘူးလို့ပြောချင်တာဖြစ်ပါတယ်။တင်းတို့စင်လုံးပူပန်ခြင်းစိုးရင်တုံ့လို့ခြင်းမရှိစေနဲ့ဆိုတာကပူပန်စရာစိုးရင်စရာတွေရှေ့မှာဖြစ်ပေမဲ့တန်ရှင်သောဝိညာဉ်တော်ရဲ့မဆမှုကိုခံယူပြီးညီသက်ချင်းရှိကြပါလို့ပြောချင်တာဖြစ်ပါတယ်။ယောဟန်ခန်း16စာပိုင်33မှာတင်းတို့သည်ငါ့ကိုအမိပြု၍ညီသက်ချင်းရှိစေခြင်းကဤစကားကိုငါပြောပြီးတင်းတို့သည်လောက၌ဆင်းရဲဒုက္ခကိုခံကြလိမ့်မည်။တော့တော်လည်းမစိုးရင်ကြနဲ့ငါဒီလောကကိုအောင်ပြီလို့မိန့်တော်မူလို့ပြောတာတွေ့ရတယ်။တင်းတို့သည်ငါ့ကိုအမိပြု၍ညီသက်ချင်းရှိစေခြင်းကဤစကားကိုငါဟောပြောပြီဆိုတာကရှင်ယောဟန်ခရစ်ဝင်ကျမ်းအခန်း14ခန်း15ခန်း16သုံးခန်းလုံးမှာယေရှုပြောတဲ့တန်ရှင်သောဝိညာဉ်တော်အကြောင်းဖြစ်ပါတယ်။ဒါကြောင့်လူတစ်ယောက်ညီသက်ချင်းရှိနိုင်တယ်ဆိုတာဟာအချင်းနဲ့ကောင်းခြင်းမကောင်းခြင်းနဲ့မဆိုင်ပါဘူး။တန်ရှင်သောဝိညာဉ်တော်ခံရခြင်းမခံရခြင်းနဲ့သာဆိုင်တာဖြစ်ပါတယ်။သင်တို့သည်လောက၌ဆင်းရဲဒုက္ခကိုခံကြလိမ့်မည်။သို့တော်လည်းမစိုးရင်ကြနဲ့ငါသည်လောကကိုအောင်ပြီဆိုတာမင်းတို့ဟာတန်ရှင်သောဝိညာဉ်တော်ကိုခံရတဲ့ယုံကြည်သူဖြစ်လို့လောကမှာဘေးအန္တရာယ်မရှိတော့ဘဲအယားအယားမှာအဆင်ပြေသွားပြီးတော့မှငြိမ်သက်ခြင်းရှိရတာမျိုးမဟုတ်ဘူး။ငါကလောကကိုအောင်တယ်လို့ငါကိုယုံကြည်တဲ့မင်းတို့လည်းလောကကိုအောင်မြင်ပြီဖြစ်လို့အခုဘဝမှာလည်းဘုရားသခင်အကြံစီတော်ထဲမှာရှိတာတေချာလွန်းလို့ဘုရားသခင်အခွင့်မရှိရင်မိမိကိုဘယ်အရာကမှမထိမခိုက်နိုင်ဘူးဆိုတာတေချာလွန်းလို့ဘယ်လိုတေနောင်ဘဝမှာကောင်းကင်ဘုံရောက်မှာတေချာလွန်းလို့ဘေးရန္တရာယ်ထဲမှာဆင်းရဲဒုက္ခထဲမှာကောင်းကောင်းဆိုးဆိုးတေရှင်းရှင်းဘာဖြစ်ဖြစ်မစိုးရင်ပဲငြိမ်သက်ခြင်းရှိပါလို့ပြောနေခြင်းဖြစ်ပါတယ်သခင်ယေရှုရှင်ပြန်ထမြောက်ပြီးယုံကြည်သူတွေကိုကိုထင်ပြတဲ့အခါတိုင်းမှာယုံကြည်သူတွေကိုနှုတ်ဆက်ရင်သင်တို့၌ငြိမ်သက်ခြင်းရှိပါစေတော်လို့သာနှုတ်ဆက်စကားပြောတာတွေ့ရတယ်။ထိုနည်းတူတမန်တော်များကယုံကြည်သူများကိုနှုတ်ဆက်ရင်ကျေးဇူးတော်နဲ့ငြိမ်သက်ခြင်းသည်သင်တို့၌ရှိပါစေတော်ဆိုပြီးတော့မှကျေးဇူးတော်နဲ့ငြိမ်သက်ခြင်းကိုတွဲပြီးတော့မှအကျဉ်းချင်းနှုတ်ဆက်တာတွေ့ရပါတယ်။ယောဟန်အခန်း20စာပိုက်19နဲ့ဧဖက်ခံ1စာပိုက်2ကိုကြည့်ပါ။ဒါကြောင့်ယုံကြည်သူများအတွက်စိုးရင်ခြင်းဟာဖျားသခင်အလိုတော်မဟုတ်ကြောင်းယုံကြည်သူအလိုငြိမ်သက်ခြင်းရှိဖို့တာလဲဖျားသခင်အလိုတော်ဖြစ်ကြောင်းနားလည်ဖို့အရေးကြီးလာပါတယ်။ယောမခံ5စာပိုက်1မှာထို့ကြောင့်ငါတို့သည်ယုံကြည်ခြင်းရှိ၍ဖြောင့်မတ်ရာသို့ရောက်လင်ငါတို့သခင်ယေရှုခရစ်အဖြစ်ဖျားသခင်ရှိတော်၌ငြိမ်သက်ခြင်းကိုခံစားကြ၏လို့တွေ့ရတယ်။တညတရားမှာဘုရားသခင်ရှေ့တော်ကိုတိုးဝင်ရင်ယေဘရဟိမင်းတပါးသာတစ်နှစ်ကိုတစ်ခါကြောက်ရွံ့စွာနဲ့ယုဒီလေးမျက်စွာနဲ့တိုးဝင်ခွင့်ရရှိတာဖြစ်ပေမဲ့ကျွန်တော်ယုံကြည်သူများကတော့ခမဲတော်ဘုရားသခင်ရဲ့ရှေ့ကိုတိုးဝင်တဲ့အခါမှာယေရှုကြောင့်ငြိမ်သက်ခြင်းအပြည့်နဲ့တကားမရှိဒါမရှိအချိန်မရွေးတိုးဝင်ခွင့်ရှိတယ်လို့ပြောချင်တာဖြစ်ပါတယ်ဒါဆိုရင်ယုံကြည်သူများအနေနဲ့ညီတဲ့ချင်းရှိဖို့တန်ရှင်သောဝိညာဉ်တော်ရဲ့အမှဆခြင်းနဲ့ဘလို့အသက်ရှင်ရမလဲလို့မေးရင်ဖိလိပ္ပိအခန်းလေးစာပဲ6နဲ့ခွန်မှာအဘယ်မှုကိုမျက်စိုးရင်ချင်းမရှိဘဲအရာရာ၌ကျင်းတော်ချင်းမွန်းချင်းနဲ့တကွာဆုတောင်းပတ္တနာပြုသောအဖြစ်သင်တို့တောင်းပန်လိုသောအရာများတို့ကိုဘုရားသခင်အားကြားလျှောက်ကြလော့ထိုသို့ပြုလင်အဘယ်သူမျက်ကျင်းမမီနိုင်သောဘုရားသခင်ညီသက်ချင်းသည်ယေရှုခရစ်အဖြစ်တင်တို့စိတ်နှလုံးကိုစောင့်မတော်မူလိမ့်မည်လို့ပြောတာတွေ့ရတယ်။ဒါကြောင့်ဓမ္မမေဆွေဒီနေ့ဒီနှုတ်ကပတရားတော်ကြားတဲ့အချိန်ကစပြီး
be amo go mya so yin chin ma shi be a ya ya ma chin ro chin ma chin na de kwa su taw parana pyu taw a phin tin phit si chin na go phya thakin go pyo pya lai ba ta so yin tin ha ba tu ma chan si lo ma mi nai ne phya thakin nyin tet chin go a sin mye khan ya taw tu phit la lai me lo pyo chai ne ni gung chwa ba re tan shana win yin no de tin no ma sa ba se taw amen